မမလိုက်သွားတော့မသိရဘူးလေမမတော့မသိရဘူးเนาะသူတို့သူတို့အဲ့ရှိရလေးပဲသူတို့ပြည့်တယ်ပေါ့ဆရာဝန်ကခေါ်စိတ်တော့အဲ့ထွက်လာတယ်လေမျိုးလုံးကတော့အဲ့ထဲကမရှိတော့ဘူးကြည်မုံနေပါတော့အဲ့ညဆရာကဖုံးဆက်ပြီးလှမ်းခေါ်တယ်นี่ตัวไอ้อเมราก็หอกแกบาแล้วมะลาเลยล่ะดาลีเสียอะไรเนี่ยอ่ะเดี๋ยวขอไปเสียเอาไอ้ตัวขอแล้วขออันนี้ MM ตรีเล่นเลยลูกเสียมาอเปญซ้วยถูกป่ะซ้วยตัวนี่ตัวอเมเนี่ยไอ้โหเปลี่ยนมาอ่ะแหละคลีอ่ะตะเกเรโหมาปิดไว้สึกจะปูจ่าออกเลยป่ะเนาะนี่ตัวอเมไอ้โหเปลี่ยนมาอ่ะเอไอ้บายหมดไอ้โหเปลี่ยนหลุดเลยเปลี่ยนน่ะเปลี่ยนแล้วตัวเหล่งท้าเนี่ยญะคงนี่โหถีท้าป่ะเนาะบ่าวคือญะคงนี่เสียละม้าทีอะหลุเปล่าอันนี้อ่ะตั้วแล้วตั้วอ่ะกู6รอบดูยอตู้เนี่ยเยอะดูดิญะลงยูอุบแล้วกูเนี่ยซะต้มไล่ดิโหตินท้าเนี่ยต้มเจออ่ะอันนี้อ่ะไอ้นี่มาตรีอ่ะติดตัวอ๋อแล้วตัวอ่ะเปลี่ยนโหเปลี่ยนขอลาแล้วอ่ะเสี่ยม้าเอ๊ะไปไต่ไปไอ้โหเปลี่ยนหลุดเลยม้าอะหลุลงไม่เอาไอ้โหเปลี่ยนมาทําไมคลีติวายปูไปแล้วสึกจะจ่าออกมาบ่เนาะม้าสึกจะกูตอกคันท่าบ่เนาะกูตาเนี่ยแลนโอ้กูบางตัวถั่วตัวไม่หู้บ่เนาะถ้าดูดูด้วยกูหลุออกมาบ่เนาะไอ้ตัวม้ากรุงซ้ํามามาเลยบ่สึกกูช่อสึกกูช่อตัวอ่ะဖြေခိုင်းတယ်သူကစိတ်ပြေအောင်လို့အမကလေးအသက်ကဘယ်လောက်ရှိပြီလဲကလေးကဘယ်လိုနေရမိမရမေးတယ်ဒါပေမဲ့မောတော့မပြောနိုင်ဘူးသူမုန်းကြံတော့မပြောနိုင်ဘူးအဖေလေးလှုပ်ရှားပြီးတော့ဆရာမလေးအခုလေအခုကိုဖြေခိုင်းတော့မဟုတ်ဘူးเนาะလေအမကိုစိတ်ဟိုနှော့ချောင်းလို့ကျွန်မဖြေခိုင်းနေတာပါတဲ့အဲ့တော့နောက်လုံးဝမရောက်ခဲ့အခုကြီးကသူမေးလို့မရအောင်အိမ်ကိုခေါ်မရအောင်ဆိုတော့အိမ်ကိုခေါ်ချတာဒါပေမဲ့သူကလိန်ထားရညခုံးထီတာဟိုလိုခွဲစိတ်လှုပ်ထားတယ်မျက်လုံးမဟုတ်ဘူးနဲ့နောက်နေ့ကိုလည်းတွားလည်းတွားအောင်ဆရာမလေးပတိကိုဖြေချတော့အဲ့တော့မှတော့တွေ့လိုက်တာလုံးဟာကိုလိန်ထားတယ်ငါသားလေးကိုမျက်လုံးထိတာခေါ်စမ်းနေငါ့ကိုဖမ်းတယ်အေးနင့်ကိုလိန်မှာပေါ့လေနင်ကသစိတ်ရှိနေရအဲ့မဲ့နှလုံးဟာကြက်လာပြီးတော့နင်ကမုန်းကြောက်လာတယ်ဘယ်လိုလုပ်မလို့လဲနင်ကတခုဆိုနင်ဖြစ်သွားရင်ဒီကလေးပို့ဆိုရမယ်အဲ့လိုသူ့ဖေကတောက်ခံလာအခုကသူ့ဖေနေရောညာအောင်မအိတ်ကအောင်အဲ့မှာမစားလဲမစားနိုင်ဘူးရေးကြောင်တခုဆိုဖေငါသားလေးကိုငါထမ်းခေါ်ပြီးပြေးပါတယ်နင်မကြီးအိမ်မှာပဲနေပါတဲ့အိမ်မှာသတိဝိရိယနေပေါ့နော်အဲ့လိုလိုပြောလိုက်တယ်ဒီကတော့ကိုသူပြောတာပေါ့နော်သူကတဲ့မင်းဆိုသူပြေးရင်လွတ်တယ်ပေါ့နော်အဲ့ဘူးချစ်ကိုသူကထိလက်ထိဝါသူကပြစ်ဖတ်တယ်ဖတ်တဲ့ချိန်မှာသူ့ကိုပြစ်ထတယ်ကအဲ့ချိန်မှာသူလည်းဘာမှမသိတော့ဘူးเนาะအဲ့မှာအန်တီတို့ကလည်းလိုက်ဝါကြော်သူဆိုကြော်သူလိုက်တယ်ကြော်သူမှမရှိဘူးမဟာမင်းစေုံမှာမဟာမင်းစေုံထားထတယ်မဟာစေုံကလည်းနိုင်တော့ဆိုအဲ့ကိုကိုယ်လည်းအမေတော့ပြောလာတော့ကိုယ်လည်းအဲ့မှာသွားပြောခုကျွန်တော်လည်းကိုယ်နေပေါ့တာရယ်ကိုယ်လည်းဘုရားမျက်လုံးကတစ်ဖက်ကတော့မရတော့ဘူးเนาะတစ်ဖက်ကတော့သူတို့အကောင်းဆုံးပြောင်းတော့ကုတ်ပင်နေပေါ့တာရယ်အဲ့လိုလိုသူတို့ပြောနေရတယ်အလိုလိုနှာခေါင်းကတော့တွေးထွက်နေတယ်အဲ့ဒီနှာခေါင်းသွင်းတဲ့ပစ္စည်းကလည်းဝင်လို့မရသေးဘူး။လိုက်တော့ဝင်တာပဲဝင်လို့မရဘူး။အဲသူကတော့သူ့မျက်စိကိုတော့တစ်ခါမရဘူးယူယူမရဖြစ်နေတယ်။အဲ့ဒါ23နှစ်။ကြောင်တဲ့နေအောင်ပေါ့နော်။ကြောင်မတက်တော့တာသူကလေ၈နှစ်သားရဲ့မေးအစီမပြေလို့သူ၈တန်းပွားရတဲ့ဖေးမေးကိုသူလှုပ်ကြွေးတယ်။ခုလည်းသူဆိုင်ခဲ့ကလေးဆွဲကြွေးတာဖေးရောဟာကတိုက်မှုဖြစ်တာတော့ခေါင်းထင်းနေနဲ့ထိထားတော့အဲသူပဲလှုပ်ရှားကြွေးတာ။ရှစ်တန်းလည်းပေါ့လေကြောင်မမေးရဲ့တားအကြောင်းခံမဲ့ပေါ့နော်ဖေးလည်းတော်တော်ပေးမန်းနေတားရှာကြည့်ပါမယ်အဲဒီမှာကိုပင်ရလုပ်တွေ့တယ်သူကအဲ့လိုမျိုးအငယ်ဆုံးသားမိအလက်သူကအလက်ဟုတ်တခြားသမီးလေးကအကြီးဆုံးတားအလက်အငယ်တယောက်ရှိသေးတယ်အငယ်က16နှစ်သမီးအကြီးမှတော့28နှစ်နောက်တစ်ခုကကြာဒီလိုမျိုးတော့ဖြိုခွဲတာတွေအေးပြစ်ခတ်တာတွေပေါ့နော်အဲ့လိုလူတွေရောဟိုကိုယ်တိုင်ပြောခွင့်ရမစင်ပါပြောရှင်တယ်ပေါ့လှုပ်တဲ့လူတွေပေါ့နော်ဟုတ်တယ်လို့လားဟောစစ်သားတွေရဲ့ကိုသားသမီးဖြစ်သူတို့သူမဖြစ်ပါတယ်တော့ကိုသားသမီးဝဇနာခံစားသူတို့မခံစားရမယ်လေအန်ဒီကအဲ့လိုပဲပြောရအခုအန်ဒီစိတ်ဆင်းရသူတို့သူမစိတ်မဆင်းရပါသေးနဲ့ဒါပဲအန်ဒီစူတောက်ပေးမှာပေါ့ဟုတ်တယ်မလားအခုသူတို့လာပြီးတော့အန်ဒီသားလိုဝိုင်းပြီးစူပေးကြတယ်အများဆုံးကောင်းပါသေးအဲ့လိုပဲပြည်သူလူထုရဲ့မေတ္တာပို့တဲ့ကြောင့်အန်ဒီသားတွေကဘယ်မှန်ကောင်းပါသေးလို့ပဲအန်ဒီကစူတောက်ပါလေဒါပါဆိုတော့နှစ်ဖက်လုံးကိုတစ်ဖက်ရရတော့အန်ဒီကျင်တတ်နိုင်တယ်ပါလေနှစ်ဖက်လုံးဆိုရင်သူကအန်ဒီရတပြေးနဲ့နှလုံးရောဂါသမားဆိုသေးသွားရင်သူပုံဆိုးရမှာပေါ့အိမ်မှာဟုတ်လားအန်ဒီရှိနေတော့အကြောင်းမဟုတ်ဘူးပေါ့ဟုတ်ကဲ့ပါနဲ့ကျေးဇူးပါနဲ့ကျေးဇူးပါတဲ့